ကမိုင်းနီနေဆက်ကုန်းတွေကိဖွင့်လှစ်ဖို့တရုတ်နိုင်ငံဘက်မှရန်သမတ်ချက်မပေးနိုင်တဲ့အတွက်တရုတ်တီရှုငပြောလုပ်ငန်းနဲ့ပတ်သက်သူတွေနေနောင်ဆုံးရှုံးမှုဇဒိုက်ဖြစ်နေကြောင်းမပြောတင်စာလောက်ကိုင်းသူတွေနဲ့ကားလုံငန်းရှင်တွေကပြောပါတယ်။ကမိုင်းနီနေဆက်ကုန်းတွေကိုဒီဇင်ဘာလ10ရက်နေ့မှစကပြန်လည်ဖွင့်လှစ်မယ်ဆိုတဲ့သတင်းနေကြောင်းလက်ရှိမှာတီရှုငပြောတဲ့ကမြဝါရှောင်းဈေ
Bama, Nessa Gate Pulina Yego, Somyon Nijang Diabari. A bin Shitaha, Donala, Koluya Dide, Tanaga Abima Megomi, Akule Kota Bibi, Langa Puimala, Mabuimula, Matija Dibu, Ajin Abaga Tade Nabioriga, Nabio Tangu Piamanabi, Pianto Biara, Lamile Pitagelo Miau, Tanaru Atanga, Ega Gurang Jori, Asi Yaze Chiabo, Pilayara, Tanema, Mini Jarale, Niram Hobu, Tiolong and Shele, Tadole, Shonira, Tanaru, Bulu, Shimbibulim, Dido, Bulo, Mijina Mune, Yatit, Diama, Nabio Jinsa, Gozo Uga Suvari. Katin Bine, Dine, Sabio Tolo, Tumia, Aten, Adunye Mupidu, Uso, Ejanga, Yamanang and Bangaro, Dio Soya Baga, Danso Tari Kisarigo, Lungere de Balagrega, Porta Bime, Dio Baga, Palo, Mukwena, Dia, Surago, Matia, Dibulu, Piovari. ကျွန်တော်တို့ကြတော့နောက်ဆုံးအလုပ်ရတော့ကျွန်တော်တို့ကသူတို့ရှိဘူးဟိုကားစီးပူရတယ်တလိုက်ပါစီးပူရတယ်ပြီးတော့တလိုက်ပါနဲ့ဒီတလိုက်ပါဒီကားမောင်းရတယ်နောက်ပြီးတဲ့ချိန်ကျတော့ကျွန်တော်ရှိရဒီကားဆရာအယောက်900ရဲ့စီထိုးလက်မှတ်ဟိုကာကွယ်ဖေးနဲ့ကျင်ထိုးထားပြီးသားပေါ့နော်အဲ့ဒါလည်းပူရတယ်အဲ့ဒီနောက်ဆုံးအချိန်အဲ့ဒါပဲလုပ်လိုက်ရတယ်ပြီးတဲ့ချိန်ကျတော့ဘာမှမတီးလိ
ဒီတော့ကျွန်တော်တို့ကိုဗစ်ဆိုးရင်တော့ဗျာဟိုကိုဗစ်တို့ရှိမှာကိုယ်မှာလို့ဆိုရင်တော့ဗောကျွန်တော်တို့ဘက်ကတော့ဒီလိုယောဂအမျိုးနဲ့ပတ်သက်လာရင်တော့ကျွန်တော်တို့ဘက်ကတော့အကောင်းဆုံးတော့လုပ်သွားတာဗောနော်ဒိနေဖွင့်ပေးမယ်ဆိုလဲကြည့်ကြမပြောခဲ့ဘူးဟုတ်ဒီတရက်နေ့ရက်ဒီတနေ့ရက်နေ့ပဲလို့ပြောတာဟုတ်တို့ပြောတာလဲကြာပြီတချို့တရက်လဲဟိုတင်ထားပြီးမှဆရာပြောသလိုမပြောမဲတ
ဒီနေ့ကတော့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 
phuen lai pei lai lo saung ka bi myama nai ngai ni covid 19 po ku sat mu myama ka de a chein july la 11 ya ni ma sa tin ga 6 la jaw ja pei tha ka chein phit par de kamai ni ne sa gate phuen lai nai ye atwa se chein ma ga alut taw swi ni tha ja bi mai aku a thi ma phuen nai de da phit par de